မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2019ခုနှစ်ကထွက်ရှိထားခဲ့တဲ့အမေရိကန်သိပ္ပံစိတ်ကူးရင်စက်ကားလေးကိုတင်ဆက်ပေးသွားလိုပါတယ်စကားအစမှာဆိုတော့ပါမောက္ခကယ်လိုရင်ကစ်ထရစ်ဆိုတဲ့တက္ကသိုလ်ပါမောက္ခတယောက်သူမရဲ့ကျောင်းသူကျောင်းသားတွေကိုတမိုင်းမတိုင်ခင်ခေတ်ကပြတဲ့တစ်ခုအထည်လိုက်လံပြသနေတာတွေ့နေရပါတယ်ပါမောက္ခဟာဟိုလိုစင်းခေတ်ကနေထိုင်ခေတ်ကြတဲ့လူသားတွေအကြောင်းကိုရှင်းပြနေခဲ့ပြီးခလလန်းမှာဆိုတော့အစ်ဇဘဲဆိုတဲ့ကျောင်းသူတယောက်ကအဖွဲနဲ့ကွဲထွက်လျက်တမိုင်းမတိုင်ခင်ခေတ်ကလူသားတွေရဲ့ဥခွန်နဲ့မီးရိုးတွေကိုပုံချမ်းရေးဆွဲနေခဲ့ပါတယ်သူမအနာမှာချစ်ဆုံးတငယ်ချင်းဖြစ်သူတေဝါကလည်းအဖော်ပြုတ်ပေးနေတာဖြစ်ပြီးတော့တေဝါကဘာတာရင်းနဲ့တက်ဆိုင်တဲ့သင်ခန်းစာတွေကိုတင် जा ပေးသူပါမောက္ခကြုံရမ်းဟာတမိုင်းမတိုင်ခင်ကလူသားတွေပုံစံကိုစူးစမ်းနေတာသတိထားမိလိုက်ပါတယ်သူမတို့နှစ်ယောက်ကလည်းသူ့ရဲ့အကြောင်းကိုအသင်ပြောနေကြပြီးတော့နောက်ဆုံးတော့သူ့စီသွားကနှုတ်ဆက်လိုက်ကြပါတယ်တကယ်တော့သူဟာသူ့ရဲ့ချစ်သူပါမောက္ခကစ်ထရစ်ကိုစောင့်နေတာပဲဖြစ်ပါတယ်တေဝါကသူနဲ့အတူဓာတ်ပုံတစ်ပုံလောက်ရိုက်ရှင်ပေးမယ်လေသူကချက်ချင်းပဲစကားလမ်းကြောင်းကိုလွှဲသွားခဲ့ပါတယ်ညနေခင်းပိုင်းမှာဆိုတော့ကျုံမှာကျောင်းသူကျောင်းသားတွေရဲ့အိမ်စာတွေကိုအမှတ်ပေးနေစင်မှာတော့ကယ်လိုလင်ကလည်းရောက်လာခဲ့ပြီးယူယူရနဲ့နှုတ်ဆက်ပါတယ်အဲ့ဒီနောက်မှာဆိုတော့အတန်းမတက်ခင်လက်ဝဲလေးကျင်းနေတဲ့ကောလိပ်ကျောင်းသားဖြစ်သူလီကိုကိုတွေ့နေရပါတယ်သူ့ကိုကျောင်းသွားဖို့အတွက်သူ့ရဲ့အိမ်အောက်ထပ်မှာစောင့်နေပြီဖြစ်တဲ့သူ့တငယ်ချင်းဖိလစ်ကဖုန်းလမ်းဆက်ခဲ့ပါတယ်လီကိုအစင်တစ်ဖြစ်ပြီးရနောက်သူတွေကရှီကို community college ကပါမောက္ခရမ်းမြအတန်းကိုတွားပြီးတော့တက်ရောက်ကြပါတယ်တန်းထဲမှာဆိုတော့အစ္စဘယ်နဲ့တေဝါရိုနဲ့အတူသူတို့ဟာဗုဒ္ဓနဲ့ယေရှုခရစ်တော်အကြားကတူညီမှုတွေနဲ့ကွဲပြားချက်တွေကိုဆွေးနွေးနေကြပါတယ်အတန်းပြီးရနောက်ပညာသင်နှစ်ကလည်းတစ်နှစ်ပြီးပြီဖြစ်တာကြောင့်တက်လို့ညစာစားပွဲတစ်ခုကျင်းပဖို့အတွက်သူတို့ဟာပါမောက္ခကိုဖိတ်ကြပါတယ်ဒါပေမဲ့ကျုံကယဉ်ကျေးစွာနဲ့ပဲငင်းဆိုလိုက်ပါတယ်ပါမောက္ခရမ်းစီကိုလှုပ်ဖို့ကိုင်ဖက်ပါမောက္ခဂေးကလည်းရောက်လာခဲ့ပြီးတော့သူအခုအဖိုးဖြစ်တော့မယ်ဆိုတဲ့သတင်းကိုပြောလာခဲ့ပါတယ်သူ့ရဲ့မြေမွေးဖွားမှုကိုအောင်ပွဲခံတဲ့အနေနဲ့အာကာစားယုံပေးမှတောက်ကြရပါမောက္ခရမ်းကိုသူကခေါ်လိုက်ပါတယ်ဝီစကီကဆိုးလာပေမဲ့လည်းသူတွေကနေအောင်ကိုခံယူနေကြဆဲဖြစ်ပါတယ်ကေးကကလေးမရှိတဲ့အတွက်နောင်တရသလားလို့ဂျုံကိုမေးပေမဲ့ဂျုံကတော့ဒီအကြောင်းကိုဆွေးနွေးခန်းဝင်ဖို့ငင်းဆန်ခဲ့ပါတယ်ညနေခင်းမှာဆိုတော့အစ္စဘဲကပါမောက္ခရမ်းရဲ့အိမ်ကိုလာခဲ့ပြီးတော့ပါမောက္ခကဟင်းချက်နေခဲ့ပါတယ်အစ္စဘဲကပါမောက္ခကစ်ထရီအမတ်စစ်ပေးရမယ့်အိမ်စာတွေကိုလာပို့တာဖြစ်ပြီးတော့ပါမောက္ခရမ်းစီကနေငားလို့ရနိုင်မဲ့စာအုပ်ကိုတောင်းဆိုပါတယ်။သူကစာအုပ်စင်ကိုကိုဟန်အမှုအရာပြပေးလိုက်ပြီးတော့ကြိုက်တဲ့လောက်ယူသွားနိုင်ပါတယ်လို့ပြောပါတယ်။အစ္စဘဲကစာအုပ်တချို့ကိုယူလာခဲ့ပြီးတော့စာအုပ်တအုပ်ကတော့စာရေးဆရာကြံကင်ရေးတားထားတာပဲဖြစ်ပါတယ်။အဲဒီနောက်သူမရဲ့တိုက်ခန်းကိုပြန်ရောက်လာခဲ့ပြီးတော့စာအုပ်ဖတ်နေစဉ်တက္ကသိုလ်အမျိုးသမီးအဖွဲ့အစည်းပါတီကနေပြန်လာခဲ့တဲ့တေရာဟာရုတ်တရက်သူမရဲ့ဘေးကိုရောက်လာခဲ့ပါတယ်။သူမတို့နှစ်ယောက်ရဲ့စာအုပ်မှာချရတဲ့တငယ်ချင်းစီတို့ဂျွန်အိုမန်လို့ရေးသားထားတဲ့စာရေးဆရာရဲ့လက်မှတ်ထိုးထားတာကိုတတိထားမိလိုက်ကြပြီမဲ့စာအုပ်အနောက်မကြိုးသေးတာကြောင့်ဂျုံမဖတ်ရသေးဘူးလို့ဆိုလိုနေပါတယ်။စာရေးဆရာရဲ့လက်မှတ်အပေါ်ကရက်ဆွဲကိုကြည့်ပြီးတော့ပါမောက္ခရဲ့အသက်ကိုသူတို့ကခံမှန်းကြည့်ခဲ့ကြကအဲ့ဒီအချိန်ကပါမောက္ခရဲ့အသက်ဟာ30ခန့်သာရှိရမှာကိုဘာကြောင့်များအဖိုးကြီးလို့အခေါ်ခံထားရတာလေလို့သူတို့ကလည်းဆိုစွာဖြစ်သွားကြရပါတယ်။သူတွေကလည်းစာရေးဆရာဂျမ်ကင်အကြောင်းကိုအင်တာနက်ပေါ်မှာရှာကြည့်ကြပြီးတော့သူကနာမည်ကြီးရှေ့ဟောင်းသူတေသနပညာရှင်တယောက်ဖြစ်ကအသက်14000ရှိဗုဒ္ဓဝါဒကိုစီးပူးနေသူတက္ကသိုလ်ပါမောက္ခတယောက်ဖြစ်တဲ့ကမ္ဘာပေါ်ကအမျိုးသားနဲ့စကားဝိုင်းအကြောင်းစာအုပ်တအုပ်ရေးသားထားခဲ့တယ်ဆိုတာကိုတွေ့ရှိလိုက်ကြရပါတယ်။သူကဒီစာအုပ်ဟာစိတ်ကူးရင်မဟုတ်ပါဘူးလို့အခိုင်အမာပြောနေပေမဲ့လည်းပညာရှင်အတိုင်းအဝန်ကသိပ္ပံစိတ်ကူးရင်စာအုပ်လို့သာယူဆထားကြပြီးတော့ဒီအချက်ကစာရေးဆရာဂျမ်ကင်ကိုတိတ်ခါကြစေခဲ့ပါတယ်။သူမတို့ကကမ္ဘာအပေါ်မှာမျိုးသားအတွက်ဖော်ပြချက်တွေနဲ့ပါမောက္ခရမ်ကိုရှင်းကြည့်ကြဖို့ဆုံးဖြတ်လိုက်ကြပါတယ်။အစ္စဘဲနဲ့တေဝါတို့ကလည်းဖိလစ်ရဲ့အိမ်ကိုတွားကြပြီးတော့လီကိုလည်းပဲရှိနေခဲ့ပါတယ်။သူမတို့ကဂျမ်ကင်ရဲ့စာအုပ်ကနေအကြောင်းအရာများစွာကိုသိရှိခဲ့ပြီးတော့ဒေတာအတွင်းကောလိပ်တွေမှာဆရာလုပ်ကအင်တာနက်မှာဆိုရင်တော့မှတ်တမ်းမှတ်ရတွေမရှိသလောက်ဖြစ်လျက်ဓာတ်ပုံလေးအရိုက်မခံပင်နဲ့10နှစ်တစ်ကြိမ်မှတ်ပုံတင်ပြောင်းတတ်တဲ့ထာဝရမတိဆုံးနိုင်သူလူတစ်ယောက်အကြောင်းကိုပြောထားကြောင်းအားသက်တရောပြောပြကြပါတယ်။ဒါပေမဲ့အဲ့ဒီလူရဲ့ပထမဆုံးနာမည်ကအမြဲတမ်းကြုံဖြစ်နေခဲ့ပြီးနောက်ဆုံးနာမည်ကတော့တမိုင်းဝင်ဝေါ်ဟာရတွေရဲ့ပြုပြင်ပြောင်းလဲထားတဲ့ version တွေကိုယူသုံးတတ်ပါတယ်။လီကိုနဲ့ဖိလစ်တို့ကဒီဆလန်အကြောင်းအမှတ်တရားကိုနည်းနည်းမေးခွန်းထုတ်ကြပြီးတော့အထူးသဖြင့်ခရစ်ယာန်ဘာသာကိုအခိုင်အမာယုံကြည်ထားသူတစ်ယောက်ဖြစ်တဲ့ဖိလစ်ကပို့ဆိုပါတယ်။ဒါပေမဲ့ပါမောက္ခကျုံများအကြောင်းကိုပုံမရှာဖွေလေ့လာဖို့ကတော့ကောင်မလေးတွေကိုကူညီပေးဖို့တဘောတူလိုက်ပါတယ်။ဒီအချိန် Nevada မှာ App Jamkin ကသူ့ရဲ့ဝက်လေးဘက်စီနဲ့အတူဥယျာဉ်စိုက်ဖြိုးနေတာတွေ့ရပါတယ်။အဲဒီနောက်သူအိမ်ကိုပြန်လာခဲ့ပြီးတော့
online အပေါ်ကနေချက်ကစားရင် Isabel Chancy ကနေ email ဝင်လာကသူ့ရဲ့စုပ်ထဲမှာသူရေးထားခဲ့တဲ့ဂျုံအိုမဲအကြောင်းကိုမေးထားတာပဲဖြစ်ပါတယ်။ရုပ်တရက်သူကခန်းစားချက်တွေဖြစ်သွားခဲ့ပြီးတော့သူမငရဲကိုတွားလိုက်တာမှပိုကောင်းအောင်မဲလို့စာပြန်လိုက်ပါတယ်။ဂျမ်ကန်စီကနေကောင်းကောင်းတုံ့ပြန်မှုမရရှိတာကြောင့်ကျောင်းသားတွေကလည်းတက်သေးပြီးပိုရှာကြဖို့ဂျုံတို့စုံတွဲရဲ့အိမ်ကိုခုံဝင်ကြပါတယ်။မြောက်ခန်းထဲမှာဆိုတော့ဂျုံအမျိုးမျိုးရေးထားတဲ့စာအုပ်ဘူးတစ်ဘူးကိုလီရှာတွေ့တွားခဲ့ပြီးတော့ဓာတ်ပုံရိုက်ယူလာခဲ့ပါတယ်။ Isabel ကကားအဝင်လမ်းမှာကယ်လိုလင်ရဲ့ကားကိုတတိထားပြီးလိုက်ပြီးတော့တငယ်ချင်းတွေကိုမြန်မြန်ထွက်ကြဖို့အတိပေးလိုက်ပါတယ်မထွက်ခွာကြခင်သူမကအခန်းထဲကကျုံတို့ဆုံတွေရဲ့ဓာတ်ပုံမှာကျုံမြတ်မျက်နှာကဘေးတစောင်းပဲဖြစ်နေပေမဲ့လည်းရိုက်ယူလာခဲ့ပါတယ်။ကံကောင်းရှင်တော့အိမ်မှာနောက်ဖေးတစ်ခါရှိခဲ့ပြီးသူတို့တငယ်ချင်းတွေကလည်းအောင်မြင်စွာနဲ့ထွက်လာနိုင်ခဲ့ကြပါတယ်။သူတွေကကျုံအမျိုးမျိုးရဲ့အချက်အလက်တွေကိုဆက်လက်ပြီးတော့ရှာဖွေခဲ့ကြပါတယ်။ကျုံတယောက်စီတိုင်းကတကယ်မတီးရှိတဲ့ပုံပေါ်နေခဲ့ပြီးစအုပ်ထုတ်ဝေတူတိုင်းမှာဆိုလည်းဆိုင်းစရာနဲ့ပတ်သက်တဲ့ဆက်သွယ်နိုင်မဲ့လိပ်စာမျိုးမရှိကြပါဘူး။အဲ့ဒီအချိန်မှာကျုံကတောအုပ်အထဲမှာတူအမဲလိုက်ထွက်ဖို့လွတ်နေပြီလို့ခန်းစားမိလာပါတယ်။အစာကတော့ကယ်ရိုလင်ကခွင့်မပြုပေးချင်ပေမဲ့လည်းနောက်ဆုံးမှာတော့သွားခွင့်ပြုလိုက်ပါတယ်။ကျုံမအခုတလောစိတ်ဆန္ဒတွေမရွှေမပြဖြစ်နေတာကြောင့်တဘဝနဲ့ရှင်တွဲဖို့လွတ်ပြီလို့ပြောပါတယ်။အဲ့ဒီနောက်သူကသူ့ရဲ့ကားကိုတောအုပ်အထဲမောင်းလာခဲ့ပြီးတော့အဲ့ဒီညကိုတောထဲမှာပဲကုန်းဆောင်ပါတယ်။ကျုံမှာတမိုင်းမတိုင်ခင်ခေတ်ကလူရည်လိုကြောက်တုံးကိုအတုံးပြူပြီးတော့မီးမွေးပါတယ်။သူ့ရဲ့လက်ဟာမတော်တဆတွေးထွက်သွားခဲ့ပြီးတော့အံ့ဩဖို့ကောင်းစွာနေပဲဒဏ်ရာကအမြန်တစ်တလောက်မြန်မြန်ပြောင်းမသွားတဲ့ပုံပေါ်နေခဲ့ပါတယ်။စဝေစွာဖြစ်နေပေမဲ့လည်းသူကအိမ်ကိုပြန်လာခဲ့ပါတယ်။ Isabel ကဂျမ်ကင်ကိုဖုန်းဆက်လိုက်ပြီးတော့ဒီတစ်ချိန်မှာတော့သူမရဲ့ပါမခဂျုံမြတ်ဟာဂျွန်အိုမန်ပဲလို့ယုံကြည်ကြောင်းဓာတ်ရိုက်ပြောလိုက်ပါတယ်။ဂျမ်ကင်ကဒါကိုပြန်မဖြေပေမဲ့လည်းအတန်မက်ဆေ့ကိုတေရှာနားထောင်ပေးခဲ့ပါတယ်။သူက Isabel ဂျုံရဲ့တေရှာရှင်းလင်းတဲ့ဓာတ်ပုံကိုပို့ပေးနိုင်မှဒါစကားပြောချင်တယ်လို့မက်ဆေ့ပြန်ဖြေလိုက်ပါတယ်။အဲ့ဒီနောက်မှာတော့ Isabel ကအဖွားကိုတယောက်စီကနေဖုန်းရလာခဲ့ပြီးတော့1950ခုနှစ်ကအိုင်ဒါဟိုကကောလိပ်လေးတစ်ခုမှာဂျွန်ပလိုက်ဆိုတဲ့အမျိုးသားတယောက်ကိုတိခဲ့ဖူးတယ်လို့ပြောလာပါတယ်။အဲ့ဒီအမျိုးသားရဲ့ပုံစံဖော်ကျူးချက်ကဂျုံမြမ်းနဲ့ကိုက်ညီနေခဲ့ပါတယ်။သူမရဲ့ဖုန်းခေါ်ဆိုမှုက Isabel နဲ့သူမတငယ်ချင်းတွေအချိန်တစ်ခုကကျုံမြအလုတ်လုတ်ခဲ့ဘူးနိုင်တဲ့ပြည်နယ်အတွင်းကကောလိပ်များစွာကိုပေးပို့ခဲ့တဲ့ဖုန်းခေါ်ဆိုမှုများစွာအီးမေးလ်များစွာထဲကမှတုံ့ပြန်မှုတစ်ခုဖြစ်ပါတယ်။ Isabel လီကိုနဲ့တေဝါတို့ကလည်းအတန်းမဆခင်ဂျုံကိုကော်ဖီတိုက်ရင်နဲ့သူနဲ့ဓာတ်ပုံရိုက်ဖို့ကြိုးစားကြပေမဲ့ဂျုံကသူ့ရဲ့မျက်နှာအပြည့်မပါစေဖို့ရိုက်ချက်တွေကိုတမင်ရှုပ်နေတယ်ဆိုတာသိတာပါ။အတန်းပြည့်နောက်သူတို့ကလည်းသူတို့ကိုယုံကြည်ပေးဖို့ဖိလစ်ကိုထပ်ပြီးတော့စူးစမ်းစီယုံကြပေမဲ့ဖိလစ်ကတော့အဓိကအဖြစ်ကျုံရုံမှာခရစ်ယာန်ဘာသာဝင်တိုင်းကိုးကွယ်ကြတဲ့ယေရှုခရစ်တော်ဖြစ်နိုင်တယ်ဆိုတဲ့အချက်ကြောင့်မယုံကြည်နိုင်စေဖြစ်နေစေဖြစ်ပါတယ်။ဒါပေမဲ့သူတို့ကလက်မလျှော့ခဲ့ကြပါဘူး။ညနေပိုင်းမှာဆိုတော့လီကိုနဲ့ Isabel တို့ကကျုံမြအိမ်ပဒင်းပေါအနာကိုခိုးဝင်ကြပြီးတော့သူအိတ်နေတဲ့ပုံတွေကိုရိုက်ကူးလာခဲ့ပါတယ်။ Isabel ကဓာတ်ပုံတွေကိုဂျမ်ကင်စီပို့ပေးလိုက်ပြီးတော့ကျုံနဲ့တွေ့ကစကားပြောပြဖို့သဘောတူလိုက်ပါတယ်။သူကသူ့ရဲ့ဝက်ကိုနှုတ်ဆက်ပြီးတော့ခရီးသွားဖို့ပြင်ဆင်ပါတယ်။ဒီအချိန်မှာကျောင်းဝင်းအတွင်းမှာတေရွာကကျုံမြရုံခန်းကိုတွားလိုက်ပြီးတော့ပျော်ပြေးတွားလုပ်ခဲ့ပါတယ်။ဒါပေမဲ့သူကငင်းဆိုလိုက်ပြီးတော့သူမကိုရုံခန်းထိပ်ကနေထွက်သွားစေခဲ့ပါတယ်။ကန်ဆိုးစွာနဲ့ပဲဒီလိုဖြစ်နေစဉ်အတွင်းသူမကကျုံမြတရုတ်အမှန်ကိုတိတယ်လို့ပြောသွားခဲ့ပါတယ်။ကျုံကသူဒုက္ခတွေ့တော့မယ်ဆိုတာကိုခံစားရပြီးတော့သူအလုတ်ထွက်ရှင်ကနောက်စာတင်တဲ့အတွက်အစားထိုးစရာအဖြစ်ထောက်ခံပေးနိုင်ပါတယ်လို့ကီကိုတွားပြောပါတယ်။ကီကစိတ်ပြတ်ပေမဲ့လည်းနောက်ဆုံးမှာတော့လက်ခံလိုက်ပါတယ်။အင်ကိုပြန်ရောက်တဲ့အခါမှာတော့ဂျုံကကယ်လိုရင်ကိုတူတွားဖို့လိုအပ်နေပြီလို့ပြောပါတယ်။ကယ်လိုရင်ကလည်းစိတ်ပြတ်ပေမဲ့လည်းသူမလုံနေတာဘာမှမရှိတာကြောင့်လက်ခံပေးလိုက်ရပါတယ်။တေရွာကသူမရဲ့လုပ်ရက်တွေကို Isabel ကိုဝန်ခံပြီးတော့ Isabel ကလည်းအံ့ဩတွားကသူမရဲ့စကားကဂျုံကိုအမြန်ဆုံးပျောက်ကွယ်တွားစေလိမ့်မယ်လို့ပြောပါတယ်။သူတွေကဂျမ်ကင်ကိုဖုန်းဆက်လိုက်ပြီးတော့ဂျမ်ကင်ကသူတို့စီရောက်ဖို့2နာရီလောက်ကြာအောင်မှဖြစ်တာကြောင့်သူမရောက်ခင်အထိဂျုံများထွက်မသွားအောင်သူတို့ကတားကြရမှာဖြစ်ပါတယ်။ဂျုံကကယ်လိုရီနဲ့သူ့ရဲ့တခုထဲတော့ဓာတ်ပုံကိုမီးရှို့လိုက်ပြီးတော့ပစ္စည်းတွေကိုကားအပေါ်တင်ဖို့ပြင်ပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့ចောင်းသား၄ယောက်ကရောက်လာခဲ့ပြီးတော့သူ့ကိုထိတ်တိုက်ရင်ဆိုင်ကြပါတယ်။ Isabel ကသူ့ကိုဂျမ်ကင်ရဲ့စုပ်ပြလိုက်ပြီးတော့သူကယေရှုခရစ်တော်ရဲ့တက်ရှိပြကိုဂျုံအိုမန်ဖြစ်တဲ့ဆိုတာကိုဝန်ခံစေရှင်နေပါပြီ။ဂျုံကငင်းဆိုလိုက်ပြီးတော့ခဏလောက်စကားပြောကြပြီးចောင်းသားတွေပြန်သွားခဲ့ကြပါပြီ။ဒါပေမဲ့လီကိုကအနောက်ကနေသူ့ကိုစားလိုက်ခဲ့ပြီးတော့ဂျုံကလမ်းဘေးကြောက်တုံးနဲ့ခေါင်းတိုက်မိကတတိမေ့လဲကျသွားခဲ့ပါပြီ။ဒီအချိန်မှာဆရေးစရာဂျမ်ကင်ရဲ့ကားကလန်ကူလာမှာပြက်နေခဲ့တာကြောင့်တေဝါလီကိုနဲ့ Isabel တို့ကသူ့ကိုတွားကြိုပေးခဲ့ကြပြီးဖိလစ်ကတတိမေ့နေတဲ့ဂျုံကိုတာဝန်ယူပေးထားပြီးတော့လူနာတင်ခေါ်ထားလိမ့်မယ်လို့တွေးထားကြပါပြီ။ဒါပေမဲ့ဖိလစ်ဟာဂျုံကိုမရောက်အခန်းအထဲမှာတုတ်ရှိထားလိုက်ပါရီဂျုံနိုးလာတဲ့အခါမှာတော့ဖိလစ်ကအမှန်အတိုင်းပြောပြပေးဖို့ပြောပါရီဂျုံကသူ့ကိုလွတ်ပေးဖို့တောင်းပန်ပေမဲ့ဖိလစ်ကတော့စိုးရိမ်စွာဖြစ်ပြီးစိုးရိမ်ကြောင်ကြနေခဲ့ပါရီဖိလစ်ကဂျုံအမှန်တရားကိုပြောပြရင်တော့လွတ်ပေးပါမယ်လို့တဘောတူလိုက်ပါရီဂျုံဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်က
သူလူတစုကိုအခြေခံဘာသာရေးအသည့်အဝေတင်ကြားပေးခဲ့ပါတယ်။အဲဒီနောက်တော့ဒါကခရစ်ယာန်ဘာသာအဖြစ်ဖွင့်ပြလာခဲ့ပြီးလူတွေကသူ့ကိုယေရှုခရစ်တော်လို့ခေါ်လာကြတယ်လို့ဝန်ခံပါတယ်။ဖိလစ်ကယုံသွားတဲ့ပုံပေါ်ပေမဲ့ဒါတလက်ကိုယူပြီးဂျွန်ကိုဖြည့်ပေးတော့မဲ့အချိန်မှာဂျုံသူ့ဘာသာသူလွတ်အောင်လုပ်လို့ရနိုင်တဲ့အစွမ်းရှိတယ်လို့တွေးကတန်တရားပြန်ဖြစ်သွားပြန်ပါတယ်။သူဟာဂျုံကိုထပ်မေးမြန်းလိုက်ပြီးတော့ဂျုံရဲ့အဖြစ်တချို့ကသူတကယ်ယုံကြည်ထားတဲ့ဘိုင်ဘယ်ဝေအထက်ကကျမ်းစာတွေနဲ့ဆန့်ကျင်နေတဲ့အခါစိတ်တူသွားခဲ့ပါတယ်။ဖိလစ်ကဂျွန်ရဲ့ရှင်းပြချက်တွေကိုမကျေနပ်ခဲ့ပြီးတော့ဂျွန်မှာယေရှုခရစ်တော်မဟုတ်ဘဲနဲ့ခရစ်တော်ဆန့်ကျင်သူတယောက်လို့ကောက်ချက်ချလိုက်ပါတယ်။ဂျွန်ကခရစ်တော်ဆန့်ကျင်သူရဲ့အယူအဆတွေဟာဘိုင်ဘယ်အထဲမှာဘယ်တော့မှမပါဝင်မဲ့နဲ့ပုဂ္ဂိုလ်တူတယောက်ကိုလည်းဘယ်တော့မှမရည်ညွှန်းဘူးလို့တန်ပြန်ပြောပါတယ်။ခန်းစားချက်တွေကြောင့်မကြည်မလင်ဖြစ်နေသေးစေဖြစ်တဲ့ဖိလစ်ဟာဂျွန်ကိုစမ်းကြယ်ဖို့ကောင်းစွာနဲ့ယောဂပျောက်ကင်းနိုင်စွမ်းရှိပြီးကမ္ဘာအပေါ်မှာနောက်လိုက်နောက်တားများစွာရစေဖို့ကြိုးစားနေတဲ့ခရီးယန်ကျန်းစာတဲ့နောက်ဆုံးစုပ်ထဲကခေါင်းခုနှလုံးပါတားကောင်ကြီးဖြစ်တယ်လို့ဆွဆွဲပြန်ပါတယ်။ဂျွန်ကထိုက်ငင်းလိုက်ပြီးတော့သူ့ကိုဓာတ်နဲ့ထိုးရင်ထိုးမဟုတ်ဘူးဆိုရင်လည်းတွားခွင့်ပြုတော့ဖို့ပြောပါတယ်။ခဏကြာပြီးနောက်ဂျွန်သားတကယ်ကိုယေရှုခရစ်တော်ဖြစ်မယ်ဆိုတော့တည်သွားမှာမဟုတ်ဘူးလို့ယုံကြည်လျက်သူ့ရဲ့နှလုံးတက်တက်ကိုထိုးလိုက်ရန်ဆုံးဖြတ်လိုက်ပါတယ်။ဒါပေမဲ့ဒဏ်ရာကနေတွေးတွေကတတတောက်ကျလာခဲ့ပြီးဂျွန်တည်တော့မဲ့ပုံပေါ်လာပါတယ်။ဖိလစ်ကလည်းလန့်သွားခဲ့ပြီးတော့ချက်ချင်းပဲထွက်ပြေးသွားခဲ့ပါတယ်။လမ်းမှာဆိုတော့အစ္စဘယ်နဲ့ကျန်တဲ့သူတွေကဖိလစ်ကိုဆက်သွယ်ဖို့ကြိုးစားကြပေမဲ့မရတာကြောင့်သူနဲ့ဂျွန်တို့ကိုစပြီးတော့စိတ်ပူလာမိပါတယ်။သူတွေကဂျွန်ရဲ့အိမ်ကိုရောက်လာခဲ့ကြပြီးတော့မြောက်ခန်းကနေတွေးစီချောင်းရှိနေတာကိုတွေ့ကြရပါတယ်။မြောက်ခန်းထဲမှာဆိုတော့ကလာထိုင်အကျိုးတစ်လုံးနဲ့တွေးအိုင်တွေကိုတွေးကြရပေမဲ့လည်းလူအရေးအယောင်တော့မမြင်ကြရပါဘူး။သူတို့ဟာမြောက်ခန်းထိပ်ကမြင်ကွင်းကြောင့်ဆိုးစွာဖြစ်နေစေလျက်ဂျွန်နဲ့ဖိလစ်တို့ကဆေးရုံရောက်သွားနေကြပြီးဂျွန်ဆေးကူတာမှုခံယူနေလောက်ပြီလို့တွေးကအနီးအနားကဆေးရုံတွေအားလုံးကိုဖုန်းဆက်ကြည့်ကြရန်ဆုံးဖြတ်လိုက်ပါတယ်။အဲဒီနောက်ဂျွန်မှာကူတကူအထက်ကနေနိုးထလာတာကိုတွေ့နေရပါတယ်။သူ့ကိုအဝတ်အစားတွေနဲ့တခြားလိုအပ်မဲ့ပစ္စည်းတွေယူလာပေးတဲ့ဟယ်ရီဆိုသူကလမ်းခေါ်လိုက်ပါတယ်။ဟယ်ရီကဂျွန်ရဲ့လိုအပ်ချက်တွေကိုတိထားပြီးသားဖြစ်ပါတယ်။သူကသူ့အဖေနေမကောင်းဖြစ်နေတာကြောင့်သူနဲ့လိုက်ခဲ့ပြီးဖို့ဂျွန်ကိုခေါ်လိုက်ပြီးတော့ဂျွန်ကလည်းတဘောတူလိုက်ကဟယ်ရီရဲ့ကားအပေါ်တက်ပြီးတော့ထွက်သွားကြပါတယ်။စကားမှာပါဝင်သူတွေရဲ့နာမည်ကိုစာတန်းထိုးပြပြန်တော့FBI ကိုယ်စားလှယ်တယောက်ကဂျမ်ကင်ရဲ့အိမ်တခါရှိကိုရောက်လာခဲ့ပြီးတော့သူ့ကိုမေးမြန်းစစ်ဆေးခဲ့ပါတယ်။ဂျုံရမ်းမြတ်တရုတ်တကန်တွေကအသိမှမဖြည့်ရှင်းနိုင်ခဲ့တဲ့လူတက်မှုပေါင်းများစွာရဲ့မြင့်မြတ်တက်တွေနဲ့တူညီနေပါတယ်။ကိုယ်စားလှယ်ကအရန်မှာအကျန်းဖက်တဲ့လောက်ရက်တွေကိုလှုပ်ဆောင်နိုင်ပါသလားလို့မေးပါတယ်။ဂျမ်ကင်ကအာရယာတိုင်းကိုဖြစ်နိုင်တယ်လို့သူယုံကြည်ထားပေမဲ့လည်းမတိဘူးလို့ပြန်ပြေးလိုက်ပါတယ်။ဆက်လန်လေးကလည်းဒီမှာပဲအဆုံးသတ်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။